အားလုံးပဲမင်္ဂလာပါအခုမှဒီ channel ကိုအသစ်ရောက်လာတာဆိုရင်တော့ညီမကနှိနှေးရှိဖြစ်ပါတယ်ဒီ channel ကနေပြီးတော့ဂျပန်နိုင်ငံကလှုပ်လှုပ်ချင်သူတွေဂျပန်စားလိလာနေသူတွေအတွက်ဘူးသုတရက်ဆရာအကြောင်းအရာတွေကိုထုတ်လည်ပေးနေတာဖြစ်ပါတယ်အခုဒီဗီဒီယိုရိုက်ကူးနေတာကတော့မြန်မာနိုင်ငံရန်ကုန်မြို့မှာရိုက်ကူးနေတာဖြစ်ပါတယ်အဲရန်ကုန်ကိုညီမကအလုတ်နဲ့အဲပြင်ပြီးတော့ရောက်ရှိနေတာဖြစ်ပြီးတော့ပြီးခဲ့တဲ့တပတ်စနေနေ့ကရောက်ရှိတာဖြစ်ပါတယ် ညာငုံငိုပြန်ရောက်ပြီခရေကလေးပဲကျမတို့ចောင်းအပါဝင်ប៉ុណ្ណोတခြားကျမတို့ ਨੇ ជិកសិទ្ធថាដែរជប៉ុនសាទិន្ននចောင်းនេះកាទិន្ននតាទីกูអ៊ីនធើវលើកទៅតលកောင်းប៉ុណ្ណोဒီឧស្សាហរីគូនេះសិននេះអញ្ញសောင်းយកពីនេះយារថាဖြစ်ပါတယ်អលិញ interview នេះលើកទៅទីកាលមកតតតញ៉ាំញ៉ាំត្រួយយារថាកាအာလုံးဘယ်လိုខំလဲစိတ်လှုပ်ရှားថាប៉ុណ្ណो interview លាភីနေទីឫដូច្នេះអញ្ញលែងပြောលេស៊ីပါတယ်គင်းជေါ်គင်းជေါ်ស្ている嘘ビロပြောលេស៊ីပါတယ်စိတ်လှုပ်ရှားတယ်ប៉ុល ဆိ t t mare, no? ma, eh, ုဒ e ီနေ့ဒီစိ क्वेश्चन နဲ့ပတ်သက်ပြီးတော့ဒီမှာ sharing လုပ်ပေးသွားကြပါမယ်နော်။အင်တာဗျူးဖြေတဲ့အခါမှာအဲလူတိုင်းစိတ်လူရှားကြပါလေ။ကိုတယောက်တည်းမဟုတ်ဘူးဆိုတော့ကိုအရင်ဆုံးသိထားပါ။အားလုံးကဒီစိတ်လူရှားတဲ့အပေါ်မှာပဲစူးစမ်းပြီးတော့ဒီစိတ်လူရှားမှုကိုကျော်ဖြတ်နိုင်ကြရတာဖြစ်ပါတယ်။ဒီထွကြောင့်မလို့ကျွန်တော်ကတော့စိတ်လူရှားလို့ပါကျမကတော့စိတ်လူရှားလို့ပြုစရာစကားတွေမိတော့ပါတယ်ဆိုရင်ဒါကထိုင်လုံးနဲ့အကြောင်းပြချက်အဲဖြစ်မှာမဟုတ်ပါဘူးနော်။တပတ်ကအင်တာဗျူးစ်တဲ့လူတွေကလည်းပဲ အဲအင်တာဗျူလာပြတဲ့သူတွေကစိတ်လူရှားနေပါလားဆိုတာကိုမပြောပြင်မယ်လေးသိပါတယ်။တော်တော်ဒီစိတ်လူရှားနေတဲ့ဒီအင်တာဗျူပေါ်လေးပို့ပြောမယ်ဆိုရင်တော့ဆောင်းမွဲဖြည့်တယ်လို့ပေါ့နော်။ဒီလိုမဖြစ်နေတဲ့အချိန်နေမှာလည်းပဲသူကဘယ်တော့တောင်မှစ조사နိုင်ပြီတော့ဘယ်တော့တောင်မှအဲဒီပြဿနာအခက်အခဲကိုရင်ဆိုင်နိုင်လဲဖြေရှင်းနိုင်လဲဆိုတာကလေးပဲ။အင်တာဗျူစစ်တဲ့သူတွေကပေါ့နော်။ဒီဒီဟာကိုလည်းအကဲဖြတ်လေရှိပါတယ်။ဒါကြောင့်မလို့ဒီနေ့ပြောတင်တာကဒီစိတ်လူရှားတယ်ဆိုတာကိုဘလူကျော်ဖြတ်မယ်လေပေါ့နော်။ ဆိုင်လိုချာလို့အင်တာဗျူးမဖြစ်ဘူးဆိုရင်တော့ဂျပန်ရောက်မှာမဟုတ်တော့ဘူး။ဘာလို့လဲဆိုတော့ဂျပန်ရောက်ဖို့အတွက်အင်တာဗျူးတွေကအဆင်အဆင်ရှိပါတယ်။ကျမတို့ကြောင်းဆိုရင်ပထမဦးဆုံးကျမတို့ ਨੇ ကြောင်းတဲ့အင်တာဗျူးတစ်ဆင့်ဖြည့်ရရပေါ့နော်။ကျမတို့ကြောင်းတဲ့အင်တာဗျူးအောင်သွားတဲ့အခါမှာဒုတိယအဆင့်နေဂျပန်ဘက်ကဒီတက်ဆိုင်ရာတွေနေအင်တာဗျူးဖြည့်ရပါတယ်။ဒီလိုမျိုးတက်ဆိုင်ရာတွေနေအင်တာဗျူးဖြည့်ရတဲ့အခါမှာတချို့ကုမ္ပဏီကြတော့ဒီတခါတည်းတန်းပြီးတော့ပေါ့နော်ကုမ္ပဏီနေအင်တာဗျူးတစ်ခေါက်တည်းဖြည့်ရတဲ့ကုမ္ပဏီရှိတယ်လို့တချို့ကြတော့ဂျပန်ဘက် အလို့ရှာဖွေပြီးတဲ့အဖွဲ့အစည်းတွေကထပ်ပြီးနှစ်ခေါက်လောက်အင်တာဗျူးစစ်ထားတော်တော်လောက်ကောင်းဗောနော်ကုမ္ပဏီကတခါထပ်ပြီးနှစ်ခေါက်လောက်အင်တာဗျူးစစ်ထားတော်တော်တခါတလေကြာတတ်ရင်ဒီကျမတို့နဲ့အင်တာဗျူးပြီးသွားရင်နောက်မှဂျပန်ဘက်မှအင်တာဗျူးက၄ချိန်လောက်အထိထပ်ပြီးဖြည့်ရတာမျိုးရှိတယ်နေတော့၄ချိန်လင်းဖြည့်ရတယ်ဆိုတော့ဒီလိုမျိုးအင်တာဗျူးတွေကိုအစအစအောင်မြင်ပြီးတော့ဖြတ်သန်းနိုင်ပါတာလည်းရင်ဂျပန်နိုင်ငံမှာအလို့ရှာမှာဖြစ်ပါတယ် ဆိုတော့ဒီစိတ်လူရှားလို့ပါဆိုတော့ကအင်တာဗျူးဖြေတဲ့ချိန်မှာအကြောင်းပြချက်တခုအနေနဲ့တော့ပြလို့ရရတယ်။တော်တော်ဘာမှမလုံးနိုင်မကြိုင်နိုင်မပြောနိုင်လိုက်မပြောနိုင်တော့လောက်အောင်ကိုစိတ်လူရှားတယ်ဆိုရင်တော့အဲတော်တော်များများကဂျပန်နိုင်ငံမှာလည်းအလုပ်လုပ်ဖို့မသင့်တော်ဘူးလို့ဆုံးဖြတ်လေးရှိပါတယ်။ဒီထွတ်ကြောင့်မလို့စိတ်လူရှားတာကိုဘယ်လိုဖြေပြောက်မလဲပေါ့နော်။ဒီမှာလဲကျမတည်တဲ့လောက်တော့ပြောပြပေးသွားမှာဖြစ်တော်လေးပဲကို့ဘာသာကူလေးပဲအဲညီလိုက်ရှောက်ပြကြပါနော်။စိတ်လူရှားတဲ့အခါမှာအကောင်းဆုံးဒီစိတ်လူရှားတာကို ပြေပြောက်စေဖို့အတွက်ပေါ့နော်နံပါတ်1အကောင်းဆုံးကတော့အသက်ပြင်းပြင်းရှူပါအသက်ပြင်းပြင်းရှူပါဥပမာအင်တာဗျူးတွေ bari ဖြေရတော့မယ်ကိုယ့်အလှရောက်တော့မယ်အဲကိုကစောင့်နေတယ်ပေါ့လေစောင့်နေရတဲ့ဆိုတဲ့အချိန်မှာအသက်ပြင်းပြင်းရှူပါအဲဒါကဒီစိတ်မိုက်ဆိုင်ရာပေါ့နော်ကြည်လင်လာအောင်လုခိုင်းတာပါအသက်ပြင်းပြင်းရှူပါအဲငါလုံနိုင်နေတဲ့ဆိုတဲ့စိတ်ကိုထည့်ထားပါနော်ဒါကတော့အရင်ဆုံးကိုယ့်ကိုကိုယ်ဒါဘယ်လိုခေါ်မလဲယုံကြည်မှုပေးတာပေါ့လေယုံကြည်မှုပေးတာငါအောင်မြင်ရမယ်ပန်းဆိုင်ရာကကိုယ့်ကိုယ်ကိုမြင့်တင်မိလိုက်တာပေါ့နော်ဒါလည်းလိုအပ်ပါလေ なるこอาจารย์ตะชู่อ่ะจ้ะรอใส่อียันหลุชาပြီးတော့အဲဒီပါဇက်တွေကဟိုဟာရှိတတ်ပါတယ်စိတ်อีယန်หลุชายရင်ဒီပါဇက်တွေကဟိုကိုပြောကျင်တယ်လို့ပြောလို့မရတော့လှုပ်လို့မရတော့ဆိုတဲ့အခါမျိုးရှိတယ်စိတ်อีယန်หลุชာလုံးတဲ့အခါကြတော့လေ جماعه လေဘယ်ဒီစိတ်လှူရှာတယ်ဆိုတော့ جماعه မာလေရှိပါတယ်အရေးကြီးကိစ္စတွေလှူဆောင်ရမှာမယ်တော့ presentation လှူဆောင်ရမှာမယ်တော့အရေးကြီး meeting တွေတက်ရတော့မှာဆိုရင်စိတ်လှူရှာပါတယ်စိတ်လှူရှာရဲ့ဆိုတော့လူတိုင်းမှာရှိပါတယ်ဆိုတော့ جماعه လုပ်နေကြကိစ္စကတော့လေစိတ်အဲ့လိုမျိုးကိုယ်ကစကားပြောရမယ့်နေရာမျိုးတွေဘာတွေမှာစိတ်လှူရှာတယ်ဆိုရင် a i u e o go え2နည်းနဲ့နေမှာပေါ့နော်အင်နာထဲမှာတော့လောက်အောင်သွားပြီးတော့လက်ချင်ငံလုတ်ပါတယ် a i a i u e o go စိတ်ထဲကစိတ်ပပပါနဲ့ပေါ့နော်အဲ့လိုမျိုးအတမ်းမထွက်ရင်တော့မှဗဇက်ကိုတူတူချက်တော့လှုပ်ပြီးတော့လေလက်ချင်ငံလို့ဒီနာအကျော်တွေပြေတယ်ဒီနာအကျော်တွေပြေသွားပြီးတော့ 제가뼈래칸마 menina 가디어조리쩌따리보노쩌따리야뻬뻬뻬뻬우네고뻬오진들로라이라이라레보노바피로디로보여라레소라리인터뷰라피레디루토토메먀가리어탄트릇띠마아니자레어탄트릇띠마아니자러레디어탄트릇ကမပြောတတ်တာလားမသိဘူး보노အရင်တော့ကတော့အဲ့လို ठी နေပြီးတော့လေအခုနောက်ပိုင်းမှ띠လာရတာကစိတ်အញ្ញာနှုပ်ရှားပြီးတော့고트ှက်진들로ပဲ싹ကအ탄က트ှက်မလာတာဖြစ်တယ် สะเต่นန yeah. ိ <tampoco S 2> so ways, Now, ways, day, ုင oh ်တဲ့လောက်လीအခုပြောတဲ့၄ကျင်ငန်းလုတ်ကြည့်ပါခုနကနံပါတ်၄ချက်ပြောလိုက်တာစိတ်ပိုင်းဆိုင်ရာပေါ့เนาะစိတ်ပိုင်းဆိုင်ရာကိုကိုပြင်ဆင်ဖို့ရဲ့နံပါတ်၄ချက်ကကြတော့ဒီဒီမျက်နှာရဲ့ကိုပြောကျင်တဲ့စကားကိုချေချွတ်မှုမွေပြောထွက်ဖို့အတွက်ကိုလေ့ကျင်ငန်းလုတ်ပါနံပါတ်3ကတော့အရေးကြီးဆုံးချက်ကိုပြောပါမယ်ခုနက2ချက်ဘလောက်ပဲကောင်းနေနေနံပါတ်3ချက်မပြည့်စုံဆိုရင်အင်တာဗျူးမအောင်ပါဘူးစိတ်လှຊောင်းမှုကိုလည်းကြော်ပြနိုင်မှာမဟုတ်ပါဘူးနံပါတ်3ချက်ကကြတော့အကောင်းဆုံးပြင်ဆင်ထားဖို့ပါစိတ်အေးရလှရှားလို့ စကားတွေမိသွားလေပြောချင်တဲ့စကားပြောမထွက်တော့ဘူးဆိုပြီးကိုယ့်ကိုယ်ကိုသိထားတဲ့သူတွေကပုံပြီးတော့လေအကျင့်များများကိုပြောရမယ့်စကားတွေကို practice လုပ်ပါကိုတိတ်မရတဲ့အတန့်ထွက်ကိုတိတ်မရတဲ့စကားလုံးတွေကိုအကျင့်ကျင့်ပါဇက်ကစဉ်းစားရအောင်လို့ပြောကြည့်ပါကိုမှစဉ်းစားရမလို့ပဲနဲ့စိတ်လှရှားနေတဲ့ညမှာဘယ်စကားကိုမှချွတ်ထုတ်မလို့မပြောနိုင်ပါဘူးဆိုခုနကကကျမရဲ့အကြောင်းလေးပြန်ပြီးတော့ပြောမယ်ဆိုရင်ကျမလည်းပဲဒီလိုပါပဲစိတ်လှရှားပါလေခုန presentation တွေတွားရော်မဲလို့အစီအဝေးတွေမှာဟိုခုနကကတစ်ခုခုပေါ့နော် ကြွပြရတော့မရတော့ဒီလိုမျိုးကိစ္စတွေရှိရင်ကြုံပြီးတော့အချိန်အစိုးရကြီးကကြုံပြီးတော့ပြင်ဆင်ရပါလေအရင်ဆုံးပြောမယ့်အကြောင်းညာပေါ့နော်ပြောမယ့်အကြောင်းညာလည်းကိုကကိုပြင်ဆင်ရတယ်ပြင်ဆင်ပြီးတော့မှဒီပြောမယ့်အကြောင်းညာကပြီးသွားပြီဆိုရင်ဒီပြောမယ့်အကြောင်းညာကကိုရေးထားတဲ့အကြောင်းညာဖြစ်တော်လေပဲသူများရှေ့မှာပြောတဲ့အခါမှာကိုကချော့ချော့မွေ့မွေ့နဲ့ပြောနိုင်ပါမလားဆိုတော့ကိုအချိန်ချင်းကိုကကိုလေ့ကျင့်နေရပါလေအဲ့လိုမျိုးအချိန်ချင်းစိတ်ချရလောက်တဲ့အချိန် ठी လေ့ကျင့်ပြီးမှသာလျှင်စိတ်လုံခြုံနိုင်တဲ့နေရာမှာကိုပြောကျင်တဲ့စကားကကိုပြောကျင်တယ်လို့ ထွတ်ชมုံးမွေနဲ့ပြုတ်ထွက်လာတာဖြစ်ပါလေဒီတုံးချက်ပြည့်သွားတယ်ဆိုရင်၄စိတ်လူရှားတော်ကိုလွယ်လွယ်ကူကူနဲ့ကျော်ဖြတ်နိုင်ပြီလို့ထင်ပါပဲချက်ချင်းတော့လည်းမဖြစ်ဘူးပေါ့เนาะဒါပေမဲ့ဒါလိုမျိုးအချိန်မှောင်မြောင်များစွာအင်တာဗျူးဆိုရင်လည်းပင်အင်တာဗျူးမှာပထမအဆုံးစပြီးတော့ဖြည့်ပြီးလေးအင်တာဗျူးမှာစိတ်လူရှားကောင်းစိတ်လူရှားမှာဖြစ်တော်လေးပဲဒုတိယအချိန်လောက်အဲတတိယအချိန်လောက်ကြရင်တဖြည်းဖြည်းနဲ့ဒါအင်တာဗျူးဆိုတဲ့အနေထားကိုလည်းသိသွားပြီဆိုရင်တော့စိတ်လူရှားခြင်းမှာစိတ်လူရှားမှာစိတ်လူရှားတော့မယ်ပေါ့လေ โซคนาอรสเตมลูชากับอ uh ังโกก็เลยไปจู่ပြီးတော့ပြင်ဆင်ရတဲ့အချက်လက်တွေရှိတယ်တကြမလို့အင်တာဗျူးဖြေဆိုမဲ့သူတွေကပေါ့เนาะအခုကျွန်မပြောတဲ့အချက်လက်ကလေးတွေကိုဟိုစ조사ပြီးတော့လုတ်ဆောင်ပြီးမှာအင်တာဗျူးသွားပြီးတော့ဖြေကြပြသို့ရင်းတော့ဒီအရန်စိတ်လูชาရဲ့သူတွေလေးပဲပေါ့เนาะနည်းနည်းလုံ့ဝစိတ်လูชาတော့ဘူးလို့ပြောတာမဟုတ်တော့လေဘဲအရန်စိတ်လูชาလာနေပြီးတော့နည်းနည်း30ရာခိုင်30ရာခိုင်နှုန်းလောက်တက်တာတော့50ရာခိုင်နှုန်းလောက် နှုံလောက်တက်တာလားလို့ဖြစ်တာဖြစ်လာကောင်းဖြစ်လာပါလိမ့်မယ်စိတ်မလုံခြာတဲ့သူဆိုတာမရှိတဲ့အတွက်ကြောင့်မလို့စိတ်လုံခြာတဲ့ကကိုတယောက်တည်းမဟုတ်ပါဘူးဒီဟာကိုကိုကဘယ်လိုကျော်ဖြစ်မလဲဆိုတဲ့နီးလဲငုံချပွေးပုကတာအဓိကဖြစ်ပါတယ်เนาะဆောတော့အခုဒီနေ့ပြောတဲ့အကြောင်းအရာလေးကိုလက်တွေလုပ်ကြည့်ပြီးတော့အဲအင်တာဗျူးပေါ့เนาะချေချုံမွေ့မွေ့နဲ့စိတ်အေးအေးချမ်းချမ်းနဲ့ပြင်နိုင်အောင်ကြိုးစားကြပါနော်ဆုံးနေဒီကြည့်ပြတဲ့အတွက်ကြည့်စဉ့်များကြီးတင်ပါတယ်နောက်အခောက်ဗီဒီယိုမှာထပ်ပြီးတော့တွေ့ပါမယ်เนาะဘိုင်ဘိုင်